အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Moonlit Read Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကကျွန်တော်တို့ရဲ့ပထမဆုံးဗီဒီယိုလေးဖြစ်ပါတယ်ပထမဆုံးဗီဒီယိုဖြစ်တဲ့လျောက်မို့ကျွန်တော် Let Sound ဆိုတဲ့စာအုပ်လေးကိုစာချစ်ပရိသတ်တွေအတွက် Audio Book အနေနဲ့ကျွန်တော်ဖတ်ပြသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ Hydra ဖြစ်ပါတယ်ဆရာမိုးရှင်း IMT ရေးသားထားတဲ့ Let Sound စာအုပ်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်စာရေးသူကဒီစာအုပ်လေးကိုစာဖတ်သူတွေပုံမှုပျော်ရွှင်စေတဲ့ဘဝလေးပိုင်ဆိုင်နိုင်ဖို့ဆိုပြီးတော့ရည်ရွယ်ပြီးရေးသားခဲ့တာဖြစ်ပါတယ်။စာဖတ်သူတွေအတွက်အသုံးဝင်မယ်ဆိုတာလဲစာရေးဆရာကကျင်းသေးပေါက်ပြောရေးပါတယ်လို့ရေးသားထားပါတယ်။အမှားစာမှာကျွန်တော်ဖတ်ခဲ့ဘူးမှတ်ခဲ့ဘူးတဲ့စာတွေကဘ ഹു တုဒတွေနဲ့ဘဝရဲ့အတွေ့အကြုံတွေကိုပေါင်းစပ်ပြီးတော့ဒီစာအုပ်လေးကိုရေးသားခဲ့တာဖြစ်ပါတယ်။ဒီထဲမှာဥပမာပုံမြင်လေးတွေကကျွန်တော်ဖတ်ခဲ့ဘူးသမျှအင်တာနက်ကပုံမြင်လေးတွေဖြစ်ပါတယ်။ဒီစာအုပ်ထဲကနီလန်းတွေဟာကျွန်တော်ကိုယ်တိုင်လည်းကျင့်သုံးနေတဲ့နီလန်းတွေဖြစ်ပါတယ်။ကျွန်တော်အတွက်အသုံးဝင်ခဲ့တဲ့အဖိုးတန်နီလန်းတွေကိုစာဖတ်သူတွေစီပြန်လည်ဝေမျှခြင်းဖြစ်တာကြောင့်ဒီစာအုပ်ရဲ့နာမည်ကိုလက်ဆောင်လို့အမည်ပေးခဲ့တာဖြစ်ပါတယ်။ဒီစာအုပ်လေးကတစ်ဆင့်စာဖတ်သူတွေကိုပျော်ရွှင်ခြင်းလက်ဆောင်ပေးနိုင်မယ်လို့လည်းယုံကြည်ထားပါတယ်။ကျွန်တော်တို့အားလုံးပျော်ရွှင်ခြင်းကြပါတယ်။ဒါပေမဲ့ကျွန်တော်တို့တကယ်ရောပျော်ရွှင်နေကြရဲ့လားမိမိပျော်ရွှင်လားမပျော်ရွှင်လားဆိုတာမိမိသာအတီးဆုံးဖြစ်မှာပါဒီစာအုပ်လေးထဲမှာတော့ကျွန်တော်တို့တွေဘာလို့မပျော်ရွှင်ကြတာလဲအကြောင်းရင်းကဘာလဲအဲ့ဓာတွေကိုဘယ်လိုဖြေရှင်းကြမလဲစသဖြင့်အသုံးဝင်မဲ့နည်းလမ်းတွေကိုပေါ်ပြပေးထားပါတယ်ဒီစာအုပ်လေးထဲမှာပေါ်ပြပေးမဲ့နည်းလမ်းတွေဟာကျွန်တော်ဘဝကိုလည်းအရင်ကထက်ပုံမူပျော်ရွှင်လာစေခဲ့တဲ့နည်းလမ်းတွေလည်းဖြစ်ပါတယ်တကယ်တော့ပျော်ရွှင်ခြင်းဟာတင်နဲ့အဝေးကြီးမှာမဟုတ်ပါဘူးတင်နဲ့ကလျက်တည်ရှိပြီးတင်ရဲ့မျက်ွယ်ပြုတ်ထားခြင်းကြောင့်တင်ဘဝတွေကိုဝင်မလာတာဖြစ်ပါတယ်ကျွန်တော်တို့မိမိရဲ့ကျန်းမာရေးကို view site လိုမျိုးပဲမိမိရဲ့စိတ်ကိုလည်းတေချာ view site တင်ပါတယ်မိမိရဲ့စိတ်ထဲကိုဘာတွေဝင်ခွင့်ပေးနေလဲဆိုတာကိုကျွန်တော်တို့ပြန်လည်သုံးသပ်ရမှာဖြစ်ပါတယ်တနေ့မှာ24နိုင်ရှိတယ်8နိုင်ခန့်ကအိတ်တယ်ကြံတဲ့လက်ကျန်နိုင်တွေမှာအချိန်တိုင်းလိုတင်တစ်ခုမဟုတ်တစ်ခုတွေးနေလေရှိပါတယ်။တင်ရဲ့အတွင်းတင်ရဲ့စိတ်ကတင်ကိုဥဆောင်နေတာဖြစ်ပါတယ်။တင်စိတ်ချမ်းသာနေရင်တင်ရဲ့လှုပ်ဆောင်မှုတွေဟာလည်းအဆင်ပြေပြီးတင်စိတ်ဆင်းရဲနေရင်ဘာလို့အဆင်မပြေဖြစ်နေတတ်ပါတယ်။ဘဝအတွက်ဒီလောက်အရေးကြီးတဲ့စိတ်ကိုကျွန်တော်တို့အခုချိန်ရစပြီးဒီစာအုပ်ထဲကနီလန်းတွေနဲ့ယူဆိုင်ကြည့်ပါ။ဒီနီလန်းတွေကိုအသုံးချပြီးအရင်ကထက်ပိုတာယာတဲ့ဘဝလေးဖန်တီးနိုင်ပါစေလို့ကျွန်တော် Motion IMT ကဆုတောင်းပေးလိုက်ပါတယ်လို့ရေးသားထားပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုလို့ရှိရင်ကျွန်တော်တို့အခန်း1အနေနဲ့အမိုက်ထုတ် theory ဆိုပြီးတော့နာမည်ပေးထားပါတယ်ကျွန်တော်တို့အမိုက်ထုတ် theory အကြောင်းလေးဖတ်ကြည့်လိုက်အောင်အခန်း1အမိုက်ထုတ် theory ဒီစာအုပ်လေးရဲ့ပထမဆုံးအခန်းမှာစာဖတ်သူတွေကိုအရန်အဖို့တန်ပြီးကျွန်တော်အတွက်တကယ်အသုံးဝင်ခဲ့တဲ့ပုံမြင်လေးတစ်ခုပြောပြချင်ပါတယ်ဒီပုံမြင်လေးကို kindspring.org ဆိုတဲ့ website မှာဖတ်ပြီးတဲ့နောက်ပိုင်းလက်တွေ့အသုံးချရာကနေအရန်ကိုအသုံးဝင်လို့ခေါင်းထဲမှာဆွဲမြဲနေခဲ့ပါတယ်ပုံမြင်လေးဆိုတာထက်အကြောင်းအရာလေးတစ်ခုလို့ပြောရင်ပုံမှန်ပါလိမ့်မယ်အခုအရင်ဆုံးဒီအကြောင်းအရာလေးကိုဖတ်ကြည့်ကြရအောင်တာတာရရရှိတဲ့မနက်ခင်းတစ်ခုပါပဲကျွန်တော်လေစိတ်ကိုသွားဖို့ရှိတာကြောင့်တက်ဆီတစ်စီးကိုငှားလိုက်ပါတယ်တက်ဆီတစ်စီးငှားပြီးတဲ့ခဏအကြာမှာတော့လမ်းဘေးကပါကင်ထိုးထားတဲ့ကားတွေထဲကတစ်စီးကဘုံကနေဆိုအရှိန်ပြင်းပြင်းနဲ့ကျွန်တော်တို့ရဲ့ကားအရှိကနေပြီးမောင်းထွက်သွားပါတယ်ကျွန်တော်တက်ဆီဆရာကလည်း brake ကိုချက်ချင်းနင်းလိုက်ရပြီးပုတ်ကာတီကားလေးလွတ်သွားပါတယ်တကယ်တော့ကျွန်တော်တို့ကလမ်းကြောင်းမှန်ပေါ်ကသွားနေခဲ့တာပါရှေ့ကရုတ်တရက်မောင်းထွက်သွားတဲ့ကားကရပ်ပြီးတော့ကျွန်တော်တို့ကိုတော့လှည့်ပြီးတော့ဆဲသွားပါသေးတယ်သူကလည်းမှားသေးတယ်ဆဲသေးတယ်ဆိုတော့ကျွန်တော်တော်တော်လေးကိုဒေါသထွက်သွားပါတယ်ဒါပေမဲ့အန်အောစရာကကျွန်တော်ရဲ့တက်ဆီဆရာပါသူကဒေါသမထွက်ပဲရှေ့ကဒရိုက်ဘာကိုပြုံးပြလိုက်ပါသေးတယ်ကျွန်တော်လည်းအရန်သိချင်တာနဲ့သူ့ကားကခမားကားကိုပျက်စီးသွားနိုင်သေးတယ်လို့ကျွန်တော်တို့နှစ်ယောက်စလုံးလည်းဆေးရုံရောက်သွားနိုင်တယ်နော်
ဒါကိုခမရဘာလို့ပြုံးနေနိုင်တာလဲမေးလိုက်ပါတယ်အဲ့ဒီအခိုက်အတန့်မှာပဲကျွန်တော်ဘဝမှာအရန်အသုံးဝင်လာမဲ့အမိုက်ထုတ် theory ကိုကျွန်တော်သိခွင့်ရခဲ့ပါတယ်အမိုက်ထုတ် theory ဆိုတာကျွန်တော်ဘာသာနာမည်ပေးထားတာပါသူတကယ်ပြောပြခဲ့တာကတော့ဒီလိုပါဒီလိုလူမျိုးတွေကတကယ်တော့အမိုက်ထုတ်တွေအများကြီးတင်ထားတဲ့အမိုက်ကားနဲ့တူတယ်ဗျသူတို့မှာအမိုက်နဲ့တူတဲ့စိတ်လေးစရာတွေဒေါသထွက်စရာတွေစိတ်ရှုပ်ထွေးမှုတွေစိတ်ပြတ်မှုတွေနဲ့ပြည့်နှံနေတာသူတို့ရဲ့အမိုက်ပုံကြီးကကြီးလာတဲ့အခါသူတို့ကအဲ့ဒီအမိုက်ကိုတွန်ဖို့နေရလိုက်ရှာတတ်တယ်တခါတလေခမားအပေါ်ကိုအဲ့ဒီအမိုက်တွေတွန်ချလိုက်မယ်ဒါပေမဲ့ခမားမယူရင်ဘာမှမဖြစ်ဘူးပြုံးပြတင်ရင်ပြုံးပြလိုက်မတိတလို့နေတဲ့အခါမတိတလို့နေလိုက်သူတို့ကိုစိတ်မဆိုးနဲ့ပြီးရင်ကိုခီးကိုဆက်လျှောက်သူတို့အမိုက်တွေကိုယူပြီးအခြားလူတွေစီကိုလက်ဆင့်မကမ်းမိစေနဲ့လို့တက်စီဆရာကတီတီငိမ့်ငိမ့်ပဲကျွန်တော်ကိုပြောပြခဲ့ပါတယ်ကျွန်တော်လေစိတ်ရောက်သွားပြီးနောက်ပိုင်းသူ့ရဲ့အမိုက်ထုတ် theory အကြောင်းပဲဆက်လက်တွေးနေမိတော့တယ်ဒီနေ့အထိလည်းအဲ့ဒီအမိုက်ထုတ် theory ကိုကျင့်သုံးလျက်ရှိပြီးကျွန်တော်ဘဝပို့ပြီးပျော်ရွှင်လာခဲ့ပါတယ်အထက်ပါအကြောင်းအရာလေးကတော့ကျွန်တော် online မှာဖတ်ခဲ့မိတာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီအကြောင်းအရာလေးတွေကတက်စီဆရာလိုအရင်ကမတွေးခဲ့ဘူးပါဘူးကိုအမိုက်တွေလာတွန်ချတဲ့အခါယူထားခဲ့မိဘူးပါတယ်ဒေါသတွေကိုဒေါသတွေနဲ့တုတ်ပြန်ခဲ့ဘူးပါတယ်ကိုမကောင်းကြောင်းပြောတဲ့သူတွေလည်းစိတ်ထဲမှာထားခဲ့ဘူးပါတယ်အဲ့ဒီလိုစိတ်ထားတွေကြောင့်ပူလဲပူလောင်ခဲ့ရပါတယ်တခါတလေကိုတစုံတစ်ယောက်ကစိတ်အနှောက်အယှက်ပြီးသွားရင်တပတ်လောက်ကြာတဲ့အထိစိတ်ထဲကဖြောက်လို့မရဖြစ်တတ်ပါတယ်ကိုလာပေးတဲ့အမိုက်တွေကိုမတီးပဲယူထားမိတာပါဒီဆောင်လေးရဲ့အခန်း1မှာဒီအကြောင်းကိုရေးတာအကြောင်းရှိပါတယ်လူတော်တော်များများစိတ်ညစ်ရခြင်းရဲ့အဓိကအကြောင်းရင်းကသူများတွေစီကအမိုက်ထုတ်တွေကိုယူထားမိလို့ပါကျွန်တော်ကိုယ်တိုင်လည်းလုပ်ခဲ့တဲ့အရာဖြစ်ပါတယ်အခုနောက်ပိုင်းမှာအမိုက်ထုတ်တွေမယူမိအောင်တဖြည်းဖြည်းစူးစမ်းရာကနေပို့ပြီးတော့စိတ်ချမ်းသာလာတာဖြစ်ပါတယ်ကျွန်တော်2016ခုနှစ်မေလကသူစိတ်သက်ကြတိုင်းဖတ်ဖို့ဆိုတဲ့စာအုပ်ကိုထုတ်ဝေခဲ့ပါတယ်ပထမဆုံးစာအုပ်ကအရန်အောင်မြင်ပြီးအကြိမ်ကြိမ်ထုတ်ဝေခဲ့ရပါတယ်လက်ရှိစာရေးနေချိန်မှာအဲ့ဒီစာအုပ်ထွက်တာတစ်နှစ်ကျော်သွားပါပြီစီတီမက်ရဲ့အယောင်ရဆုံးစီးရင်မှာ top 10အတွင်းတစ်နှစ်နီးပါးရပ်တည်ခဲ့ပါတယ်အဲ့ဒီလိုစာအုပ်ထုတ်ခြင်းအောင်မြင်တော့ကျွန်တော်အဝေဖန်ခံခဲ့ရပါတယ်ဘာဝေဖန်လဲဆိုတော့ကျွန်တော်ရေးတဲ့စာတွေကတရားဖို့3ပုဒ်တွေတဲ့အရန်ပေါ်တဲ့စာမျိုးတွေတဲ့စာအုပ်ကလည်းပါတယ်တဲ့ကျွန်တော်ကိုတငယ်ချင်းတယောက်ကပြောလို့သူတို့ဝေဖန်ထားတဲ့ post ကိုတွားကြည့်မိခဲ့ပါတယ်ကျွန်တော်မညာပါဘူးကျွန်တော်တော်တော်လေးစိတ်အနှောက်အယှက်ဖြစ်သွားခဲ့ပါတယ်သူစိတ်သက်ကြတိုင်းဖတ်ဖို့စာအုပ်ကဘာသာပြန်ပုံပြင်လေးတွေပါတယ်လို့ကျွန်တော်ကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေကိုထည့်သွင်းရေးသားထားတာပါစာအုပ်လေးကအရန်တော့မထူပါဘူးဒါပေမဲ့အဲ့ဒီစာအုပ်လေးတွေကအတွေ့အကြုံနဲ့အတိတရားတွေဟာနှစ်တွေနဲ့ရင်းခဲ့ရတာပါအဲ့ဒီအချိန်ကတခုခုပြန်ပြောချင်ခဲ့မိတယ်ဒါပေမဲ့ကျွန်တော်ဘာမှမပြောဘဲသူ့ post ကနေပြန်ထွက်လာနိုင်ခဲ့တယ်အဲ့ဒီတုန်းကလည်းအမိုက်ထုတ် theory ဆိုတာလည်းမဖတ်ဘူးသေးပါဘူးပြန်ထွက်လာရခြင်းအကြောင်းရင်းကတော့တစ်အဲ့ဒီလိုလူတွေကျွန်တော်ဘဝမှာအများကြီးကြုံခဲ့ဘူးတယ်စေတနာအပြစ်ထားလဲအပြစ်ပြောခံရခြင်းကနေပြီးတော့လွတ်ကင်းအောင်နေလို့မရဘူးဆိုတာကျွန်တော်သဘောပေါက်ပြီးနေပါပြီနံပါတ်2ဝေဖန်တာမခံနိုင်လို့ရှိရင်အမြင့်ရောက်မှာမဟုတ်ပါဘူးနံပါတ်3သူလဲလူသားတယောက်ပေမို့သူ့အထင်မြင်ကိုလွတ်လပ်စွာသူ့ဝေါ်ထဲမှာရေးခွင့်ရှိပါတယ်အဲ့ဒီအချက်တွေကြောင့်ကျွန်တော်ဘာမှမပြောဖြစ်ခဲ့ပါဘူးကျွန်တော်လုပ်ရအတွက်လည်းကျွန်တော်အရန်အားရမိပါတယ်မိမိလိပ်ပြတတ်တဲ့လုပ်ရတစ်ခုအတွက်လူတိုင်းကိုလိုက်ရှင်းပြနေကြမလိုပါဘူးဟိုအရင်9နှစ်လောက်ကစိတ်မျိုးဆိုရင်ကျွန်တော်ဒီလိုတုတ်ပြန်ဖြစ်ခဲ့မှာမဟုတ်ပါဘူးကျွန်တော်ကိုမုန်းတဲ့သူကိုကျွန်တော်အကောင်းဆုံးပြန်လည်ရှင်းပြပြီးဆက်ဆံခဲ့ပူပါတယ်ဒါပေမဲ့ဘဝမှာကျွန်တော်တင်ယူလိုက်ရတဲ့အရာတစ်ခုကတချို့လူတွေကတင်ဘလောက်ပဲကောင်းအောင်နေတင်လို့သမျှကိုအစိုးပဲမြင်နေတတ်တယ်ဆိုတဲ့အချက်ပါပဲအဲ့လိုလူမျိုးတွေကိုရှင်းပြနေလို့ကတော့တင်ရှေ့ရောက်မှာမဟုတ်ပါဘူးရှင်းပြဖို့တကယ်လိုအပ်တဲ့အခါရှင်းပြပြီးမလိုအပ်တဲ့အခါတော့မတိမတာကိုလန်းကိုဆက်လျှောက်တက်လာခဲ့ပါတယ်အချို့လူတွေကတကယ်တော့အမိုက်ထုတ် theory လိုပါပဲသူတို့နေ့စဉ်ဘဝကမကျေနပ်မှု
ယောင်ရဲမှုလောဘဒေါသစတာတွေကိုတခြားသူခေါင်းပေါ်ပုံချဖို့အမြဲကြိုးစားတတ်ကြပါတယ်တင်သာလက်ခံလိုက်လို့ကတော့တင်လဲအမိုက်တွေနဲ့နန်စော်နေပါလိမ့်မယ်ဒါအပြင်တင်လဲတင်အမိုက်ကိုမနိုင်တော့ပဲအဲ့ဒီအခါကြလို့ရှင်လက်ဆင့်ကမ်းပြီးအခြားသူခေါင်းပေါ်တွန်ချဖို့ကြိုးစားကောင်းကြိုးစားနိုင်ပါသေးတယ်လူသားပြီးအမြဲတမ်းတော့အမိုက်တွေမယူမိဖို့တင်ရှောင်ရှားချင်နိုင်မှရှောင်ရှားနိုင်ပါလိမ့်မယ်ဒါပေမဲ့အတက်နိုင်ဆုံးတော့သူများတွေရဲ့အမိုက်တွေကိုမယူမိအောင်ကြိုးစားကြည့်ပါတင်ရဲ့တာယာလှပဖွယ်ရာကောင်းနိုင်တဲ့နေ့တစ်နေ့ကိုအခြားသူတဦးရဲ့စကားတခွန်းကြောင့်တင်အပျက်စီးခံပါလားတစုံတစ်ယောက်ကစိတ်အနှောက်အယှက်ဖြစ်ဖွယ်စကားတခွန်းပြောလိုက်လို့တနေ့ကုန်တင်စိတ်အနှောက်အယှက်ဖြစ်ဘူးသလားအဲ့ဒါသူများကပေးတဲ့အမိုက်ကိုတင်ယူခဲ့မိလို့ပါကိုယ်တိုင်အမိုက်မယူချင်သလိုသူများကိုအမိုက်မပေးမိအောင်လဲအမြဲကြိုးစားပါဒီနေ့ကစပြီးတင်ရဲ့နေ့စဉ်ဘဝမှာအနှောက်အယှက်ဖြစ်ဖွယ်ရာလေးတွေကိုကြုံတိုင်းအပေါ်ကအမိုက်ထုတ် theory လေးကိုပြန်စဉ်းစားပါတင့်ကိုစိတ်အနှောက်အယှက်ပေးဖို့ဝင်လာတဲ့အမိုက်ထုတ်တွေကိုတင်လက်ခံပါလားတင့်ရဲ့ပျော်ရွှင်မှုအတွက်တင့်မှာပဲအပြည့်အဝတာဝန်ရှိပါတယ်ဟုတ်ကဲ့ပါဒါကတော့လက်ဆောင်ဆိုတဲ့စာအုပ်ထဲကအခန်း1အမိုက်ထုတ် theory အကြောင်းပဲဖြစ်ပါတယ်ဒီလို audio book ကလေးတွေနားထောင်ရတာအဆင်ပြေတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Moonlit Read Channel ကို like and subscribe လေးလုပ်ထားလို့ရပါတယ်နောက်ထပ်အသစ်သောစာအုပ်တွေကိုကျွန်တော်တို့ဖတ်ပြတင်ဆက်ပေးသွားအောင်မှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ channel လေးကိုမပြတ်အားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာတကယ်ချင်းမိတ်ဆွေတို့ဖတ်ပြစေခြင်းနဲ့စာအုပ်လေးတွေကြပြတွေစာတွေများရှိခဲ့လို့ရှိရင်ကျွန်တော်တို့ရဲ့ဒီ comment section မှာမှတ်သွားခဲ့လို့ရပါတယ်ကျွန်တော်လိုအပ်ချက်တွေရလိုက်တဲ့ဗဟုသုတတွေတစ်ခုခုဖြစ်ကျွန်တော်ရေးခဲ့လို့ရပါတယ်အားလုံးကိုမိထွေးကကျွန်တော်တို့ Moonlit Read Channel ကနေပြီးတော့ကြိုဆိုလျက်ပါပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်